ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာကျွန်တော် elect ပြီးသွားပါပြီเนาะ elect ပြီးသွားတဲ့အောက်မှာဒီမှာ brightness broad ဆိုပြီးတော့ဒီလိုမျိုးခေါင်းစဉ်လေးရဲ့ဒီမှာအကွာအဝေးလေးတစ်ခုရှိပါတယ်သူမှာလေအကွာအဝေးလေးတစ်ခုရှိတယ်ဒီမှာလည်းအကွာအဝေးတစ်ခုရှိတယ်ဘယ်နဲ့ညာမှာကလည်းအကွာအဝေးတစ်ခုရှိတယ်ဘယ်နဲ့ညာရဲ့အကွာအဝေးကဘယ်လိုဖြစ်နေရလဲဆိုလို့ရှိရင်သူကကျွန်တော်ဒီအောက်မှာရှိနေဒီ cat တွေနဲ့ပေါ့เนาะတဒန်းနဲ့ဖြစ်နေတယ်လားเนาะဒီလိုမျိုး cat ကဒီလိုမျိုးတဒန်းနဲ့ဖြစ်နေဒီမှာလည်းပဲဒီလိုမျိုးတဒန်းနဲ့ဖြစ်နေပါတယ်သဘောပေါက်လားတဒန်းနဲ့ဖြစ်နေเนาะနှစ်ခုလုံးတဒန်းနဲ့ဖြစ်နေတဲ့ကြောင့်အပေါ်ကတစ်ခုကိုလည်းပဲကျွန်တော်တဒန်းနဲ့ထားပေးဖို့လိုအပ်တယ်ဘယ်သူနဲ့တဒန်းနဲ့လဲဆိုလို့ရှိရင်အခုကျွန်တော်တို့ဒီမှာရှိနေဒီ cat နဲ့တဒန်းနဲ့ဒီလိုဖြစ်ပေးဖို့လိုအပ်ပါတယ် okay ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာ brightness broad ဆိုပြီးတော့ကျွန်တော်စာသားလေးကို right click copy ဆိုပြီးတော့အပြင်းထူပြီးကူးရလိုက်မယ်အပြီးသွားရင်ဒီမှာကျွန်တော် text tool လေးယူလိုက်မယ် click ထောက်တယ် control v လေးနဲ့ paste ချပါမယ်စာသားအရန်ငယ်နေဖြစ်တဲ့ control a နဲ့ဆက်လက်ပေးပြီးတော့စာလုံး font size ကိုကျွန်တော်30လောက်လမ်းပြီးတော့ထားလိုက်ပါမယ်စာလုံးဒီအရန်ကြီးသူ့ရဲ့ style ကကြတော့ဘိုးမဖြစ်တာဖြစ်တဲ့အတွက်ကြောင့်မလို့ဘိုးဖြစ်အောင် control b လေးနဲ့လမ်းပြီးတော့ဘိုးလုပ်ပေးလိုက်ပါမယ်သူ့ရဲ့ font family ကကြတော့ inter ဆိုပြီးတော့ဖြစ်ပါတယ်ဆိုတော့ဒီကိုဒီတိုင်းလေးလမ်းပြီးတော့ထားပေးလိုက်တယ်မဲ့ background ဘာသာတကလိုအပ်သေးတယ်ဗျာဆိုတော့ပုံမှန်ဆိုလို့ရှိရင်ကျွန်တော်တို့က rectangle လေးနဲ့တုံးတယ်ဒါပေမဲ့မတုံးပါဘူး control a လေးနဲ့ကျွန်တော် auto လေးရောက်ကိုပဲတုံးလိုက်ပါမယ်เนาะကျွန်တော် auto လေးရောက်နဲ့တုံးလိုက်တယ်ဆိုတော့ကသူဒီကျွန်တော် frame လေးကိုထောက်တယ်ထောက်ပြီးသွားတယ်ဆိုလို့ရှိရင် cube ဆိုပြီးတော့ဖြစ်နေတာကိုကကျွန်တော်ဒီ fix ဆိုပြီးတော့ထားပြီးတော့သူအပြည့်ကဘယ်လောက်လဲ 11728 မလား control c နဲ့ copy ကူးရလိုက်အပြီးဝင်ဒါလေးကိုထောက်မယ်သူရဲ့ weight ကို control v လေးနဲ့11728ဆိုပြီးတော့ထားလိုက်ပါဒါဆိုတော့အကြီးဖြစ်သွားလိမ့်ပါမယ်အလဲတက်ကိုရွေ့တယ် okay ဒါဆိုလို့ရှိရင်မကြည့်လိုက်ပါဘယ်နဲ့ညာနေလောက်ပါညီသွားပြီဖြစ်ပါတယ်အဲ့တော့ဒါလေးကိုအပေါ်ဘက်ကိုလဲပြီးကက်လိုက်ပါမယ် okay ကက်လိုက်ပြီဆိုတော့ကြည့်လိုက်ပါအပေါ်နဲ့အောက်နဲ့ကဘာဖြစ်နေရလဲဆိုလို့ရှိရင်တော့အရန်ကက်နေပါတယ်ဒါကြောင့်မို့လို့ကျွန်တော်ဒီမှာ10ဆိုပြီးတော့ရှိပါတယ်ပေါ့နော်30လောက်ပြောင်းလိုက်မယ်နည်းနည်းကြီးသွားအောင် okay ပါဒါဆိုလို့ရှိရင်ရပါပြီအဲ့တော့ဒီမှာနဘေးက10ဘက်ကွာနေရမလားကျွန်တော်မကြိုက်ဘူးဘယ်လောက်ကွာရမလဲဆိုတော့ကကျွန်တော်ဒီမှာခြေလောက်ကြည့်လိုက်ပါမယ်เนาะ60ပေါ့60မရဘူး100လည်းမရဘူးခ400ဆိုလည်းများသွားပြီလားမသိဘူးဟုတ်တယ်400เนาะ400လောက်က450မှရမှာ okay 250လောက်ကန်လိုက်ပြီဒါဘယ်နဲ့ညာနဲ့ကိုကျွန်တော်လည်းပြီးတော့ကန်လိုက်တာအဲ့တော့ဒီအောက်ကတစ်ခုကလည်းပဲထိုတူစေတယ်ဒါပေမဲ့ဒီအောက်ကတစ်ခုကကျတော့ပေါက်ကီယာကြီးဖြစ်နေတာပေါ့နော်မကြည့်လိုက်ပါတကယ်ဆိုလို့ရှိရင်ဒီအပေါ်ကလိုအပြည့်ဖြစ်နေရမှာဒါပေမဲ့ဒါကိုထွက်လိုက်တာနဲ့အပြည့်မဖြစ်ဘူးဖြစ်နေအဲ့တော့အပေါ်ကတစ်ခုကကျတော့အဆင်ပြေနေပြီဖြစ်တယ်ဟုတ်တယ်နော်ဒီအောက်ကတစ်ခုကိုကျွန်တော်တို့ပြေအောင်ဒါပေမဲ့မပြေသေးတာဒီအယောင်လေးတစ်ခုကျွန်တော်ထည့်လိုက်မယ်နော် right click inspect အယောင်လေးသွားကူးရအောင် okay style ရှိတယ်ဒါလေးကိုပဲထောက်နေဘာမှမဖြစ်ဘူးcolor tool လေးထောက်တယ်အပြီးပါရင်ဒါလေးကိုနှိပ်တယ် day အပြီး fa ဆိုပြီးတော့ဗောနော်ကမလေးမရှိတဲ့သူတွေမျိုး fa ဆိုပြီးတော့ဖြစ်နေတယ်အဲ့တော့ထောက်လိုက်ပါ okay အပြီးသွားရင်သူကိုကလေးတစ်ချက်ထောက်မယ်ကျွန်တော် face ဆိုပြီးတော့ဖြစ်နေဟာမှာ control v shot ရှာပြီ okay နော်ဆိုတော့ဟိုအပေါ်ဆုံးကဒီတစ်ခုလုံးကိုလည်းပဲနော်ဒီ frame ဒါ navigation မလားနော်ဟုတ်တယ်နော် navigation ဆိုပြီးတော့နောက်မှလေးတက်ပေးလိုက်ပါမယ်ပြီးတော့ဒီ face ဆိုတဲ့အစားကိုfa ဆိုပြီးပြောင်းပေးလိုက်ပါနော်တခါတည်းဟိုမှာလေးရပါရော fa ပြောင်းလိုက်တာလေ okay ရပြီဆိုတော့အယောင်လေးလည်းပြောင်းလိုက်ပြီးွားပြီဆိုတော့ဒီတစ်ခုကြံသေးတယ်ကျွန်တော်တို့မှာမတွေ့လားဘယ်နဲ့ညာတဲ့ကိုအပေါ်ကလိုမျိုးမဟုတ်ဘူးဗျာဒီမှာအပေါ်ကလိုဆိုလို့ရှိရင်မတွေ့လားစမတ်ကြဒီအောက်ကစမတ်မကြဘူးဖြစ်နေအဲ့တော့ကဘယ်လိုလုပ်လို့ဆိုဒီ frame လေးရှိပါတယ် frame ကိုကျွန်တော်ကဒီမှာဟို fix ဆိုပြီးတော့ထားလိုက်ပါမယ်ပေါ့နော် fix ဘယ်လောက်ထားမလဲ11728မလား control c နဲ့ copy ကူးတယ်ဒီတစ်ခုလောက်ဒီ frame တစ်ခုလောက်ကိုထောင်းတယ်သူ့ကိုလည်းပဲ11728ဆိုပြီးတော့လည်းထားလိုက်တယ်အပြီးဝိုင်းရင်လောကအလဲတက်ကိုပို့မယ်ရော့ okay เนาะဒါကကျွန်တော်တို့ဒီအလဲတက်ကိုလည်းပို့လိုက်တာဒီကျွန်တော်တို့ cat တွေကိုပို့တာမဟုတ်ဘူးเนาะဒီ frame ကြီးကိုပို့လိုက်တာပုံမှန်ဆိုလို့ရှိရင်ဒီ frame ကဒီလိုဖြစ်နေတယ်ဗျာနော်ဒါအလဲမဟုတ်ဘူးဒါလေးကိုနင်းလိုက်ကြည့်အပြင်သူအလဲကိုဖြစ်သွားတာ okay နောက်တစ်ချက်နေတဲ့ကဒီအောက်မှာရှိတဲ့ဓာလေးတွေကိုအလဲပို့ပေးဖို့လိုအပ်တယ်အဲ့ဒီအတွဲကကြတော့ကျွန်တော်ဒီမှာရှိပါတယ်ဒါအလဲကိုပို့တာပဲเนาะဒါလောကအလဲတွေကိုပို့တယ်ဒါပေမဲ့ top ကကျွန်တော်တို့အလဲကိုပဲထားလိုက်ပါဒါပို့ပြီးအဆင်ပြေတယ်အဲ့ပြီးတော့ဘယ်နဲ့ညာနဲ့အကွာဝေးကိုတစ်ချင်းကြည့်ရအောင်ဘယ်နဲ့ညာနဲ့အကွာဝေးကဒီနေရာမှာဘယ်လောက်ဖြစ်နေရလဲဆိုလို့ရှိရင်ခဏလေးထားမယ်ဒါလေးကိုတစ်ချင်းထောက်မယ်ဘယ်နဲ့ညာနဲ့အကွာဝေးကဒါပေါ့နော်ဒါကဘယ်နဲ့ညာနဲ့အကွာဝေးလေးသူကတခါတည်းညီနေပြီးဒါလားဆိုတော့တခါတည်းမညီနေဘူး
သူနေဘေးမှာကျွန်တော်နေရအလော့ကလေးရှိနေတယ်ဒါပေမဲ့ဒီအထဲကကောင်တွေကသူ့ရဲ့ weight ကြောင့်ဖြစ်နေတာပေါ့နော်အဲ့ဒီ weight ကိုသူက group တစ်ခုထပ်အုပ်ထားလို့ပြသိရမှာအထက်က free တွေကကျွန်တော် group တစ်ခုထပ်ပြီးတော့အုပ်ထားလို့အဲ့လိုမျိုးဖြစ်နေတာတင်မဲ့ရတော့ရပါတယ်ဘာမှမဖြစ်ပါဘူးဆိုတော့ပုံမှန်ကဘယ်လိုလုပ်တာလဲဆိုလို့ရှိရင်ကျွန်တော် fade ကိုနေလိုက်ပါတယ်ပေါ့နော် fade ကိုနေပြီးပါတယ်ဆိုလို့ရှိရင်ကျွန်တော်ပြန်ပြောင်းတာပေါ့ဒါပေမဲ့ထားလိုက်ပါနော်ဒီတိုင်းလေးပဲကျွန်တော်တို့သွားရအောင်โอเคเนาะဒါဆိုလို့ရှိရင်ကျွန်တော်တို့ဒီအပေါ်ကတစ်ခုကိုထောင်းလိုက်တယ်သူနဲ့သက်ဆိုင်ရဖြစ်နေတယ်ဒါကိုလည်းသူနဲ့သက်ဆိုင်ရဖြစ်နေဒါကိုလည်းသူနဲ့သက်ဆိုင်ရပဲအောက်ကတစ်ခုကလည်းပဲသူနဲ့သက်ဆိုင်ရကလေးပဲဖြစ်နေပါပြီโอเคเนาะဆိုတော့ normal လေးပြောင်းဖို့ပဲလိုအပ်ပါတယ်အဲ့ phrase ကိုထောင်းလိုက်တယ်သူက blog block card it gets broken ဆိုပြီးတော့ဖြစ်ပါတယ်ဒါ navigation ပါဒါကဗာလဲဒါ phrase အဲ့เนาะဒါကျွန်တော်တို့ရဲ့ဒီမှာ phrase sorry alert ပေါ့เนาะalert alert ဆိုပြီးတော့ဖြစ်တယ်ဒါကဗာလဲဒါကကျွန်တော်blog block title ဆိုပြီးတော့ဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့မှာ3ခုလမ်းပြီးเนาะဖြစ်သွားပြီဖြစ်ပါတယ်တော့ပါလားဒီဘက်ကတစ်ခုကိုလမ်းပြီးတော့ကြည့်လိုက်မယ် okay ပါအဆင်ပြေနေပါပြီအဲ့တော့ဒီကြားမှာကြံနေတာကကျတော့ဒီ bindix တို့ဒီဟာလေးတွေကျွန်တော်ဆက်ပြီးတော့ဆက်သွားဖို့ကြံနေပါသေးတယ် okay တယ်နော်အဲ့တော့ဒါကိုကျတော့ကျွန်တော်မနေ့ပြန်ကြားတော့မှာပဲဆက်ပြီးတော့ရေးဆွဲကြရအောင်ပေါ့နော်လောလောဆယ်ကဒီနေ့အထိဆိုလို့ရှိရင်ကျွန်တော်ဒီတိုင်းလေးပဲလမ်းပြီးတော့ပြီးသွားပါပြီပေါ့နော်ဒါလေးဆွဲဖို့ကကြတော့လည်းပဲလွယ်လွယ်လေးပါပဲဘာမှတော့မခက်ဘူးပေါ့နော်ဟုတ်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီဟာလေးကိုလမ်းပြီးတော့စမ်းကြည့်ပါ